2022ဖိလစ်ပိုင်တမရရွေးကောက်ပွဲမှာဝင်ပြိုင်သွားဖို့ရှိနေတဲ့ဖိလစ်ပိုင်လက်ဝိအကျော်မော်မန်နီပက်ကွေယိုဟာသူဟာလက်ဝိကြဝိုင်းထဲမှာရှမ်းရှမ်းသောအောင်မြင်ခဲ့တဲ့လက်ဝိတမားဘဝကိုဖြတ်သန်းခဲ့ပြီးနောက်အခုခါလက်ဝိ၎င်းကိုကြောခိုင်းဆွံ့ခွာပြီးဖြစ်ကြောင်းစက်တင်ဘာ29ရက်မှာကြေညာခဲ့ပါတယ် ဝိတ်တန်ရှိခူကမ္ဘာချန်ပီယံနဲ့ဖိလစ်ပိုင်ရဲ့နိုင်ငံကောင်းဆောင်လက်ဝှေ့ကျော်ဖြစ်ခဲ့သူစနစ်တာတူလဲဖြစ်တဲ့ဘက်ကွီအိုဟာတမရာရိုဒရီโกဒူတာတေးနေရအစားဝင်မဲ့နောက်တက်မဲ့ဖိလစ်ပိုင်တမရာရာထူးနေရအတွက်ရှင်ပြိုင်သွားဖို့ရည်မှန်းနေသူဖြစ်ပါရယ် တူကိုစင်ရတွင်ကနေလွတ်မြောက်စေခဲ့တဲ့လက်ဝိအာကစားကိုကြောခိုင်းစွန့်ခွာရတာကသူ့ဘဝအတွက်အခက်အခဲဆုံးဆုံးဖြတ်ချက်ဖြစ်ခဲ့တယ်လို့လဲပက်ကွေအိုကပြောပါရတယ်။လက်ဝိသမားတဦးဖြစ်ကျွန်တော်ရှိနေမှုကာလကပြီးဆုံးသွားပြီဆိုတာကိုလက်ခံဖို့ကကျွန်တော်တက်ခက်ခဲလာပါတယ်လို့အသက်42နှစ်ရှိတဲ့ပက်ကွေအိုက Twitter မှာတင်ခဲ့တဲ့ video message တစ်ခုမှပြောခဲ့ပါရတယ်။ဒီနေ့မှကျွန်တော်အနားယူပြီဆိုတာကိုကြေညာတာဖြစ်ပါတယ်။ လဝေလောကရဲ့ ታ ဝရအကောင်းဆုံးကစားသမားတွေအ ంద က်တပ်ဦးအဖြစ်ရှုမြင်ခံရတဲ့ပက်ကွေအိုဟာဒီမတိုင်မီပြီးခဲ့တဲ့သတင်းပတ်တွေအကြာက Las Vegas မှာချူပါလဝေသမားယော်ဒန်နဲ့ဥကပ်စ်နဲ့ရှင်ပြိုင်ထိုးသက်ခဲ့တဲ့ပွဲစဉ်မှာရှုံးနေခဲ့ပြီးအဲ့ဒီပွဲစဉ်ဟာသူရဲ့နောက်ဆုံးသော professional လဝေပွဲစဉ်ဖြစ်ခဲ့ပြီးဖြစ်ပါတယ် နှထား30ပြည့်နှစ်ကအောက်လွတ်တော်အမတ်တဦးဖြစ်နိုင်ငံရေးလောကတည်းဝင်ရောက်ခဲ့ပြီးအဲ့ဒီနောက်စီနိတ်တာဖြစ်ရွေးကောက်ခံထားခဲ့ရတဲ့ပက်ကွေအိုကပြီးခဲ့တဲ့ပတ်ကသူဟာနိုင်ငံရဲ့အမြင့်ဆုံးရာထူးတစ်တွက်ဝင်ရောက်ရှင်ပြန်သွားတော့မယ်လို့ပြောခဲ့ပါတယ်ကလင်းငါးခုဖတ်ခဲ့အင်တာနက်ဖြစ်တဲ့ပက်ကွေအိုကသူ့အနေနဲ့ကမ္ဘာတဝန်းကအပိတ္တပြည်သက်တန်းချီကိုစိတ်ဆုတင်ကြောင်းပြောခဲ့တယ်လို့ သူနဲ့ကာလာဂျာလက်သွဲခဲ့တဲ့ Trainer Freddy Roach ကိုလည်းအထူးတလည်ဂုဏ်ပြုခဲ့ပြီး Freddy ဟာသူ့ရဲ့မိသားစုညီအကိုဒါမှမဟုတ်မိဆွေတအုပ်ဖြစ်ကြောင်း Pacquiao ကပြောခဲ့ပါဗော Professional လက်ဝှေ့သမားတအုပ်ဖြစ်26နှစ်ကြာဖြတ်သန်းပြီးတဲ့နောက်မှာ Pacquiao ဟာလက်ဝှေ့လောကကနေအနားယူဖို့စီစဉ်နေပြီဆိုတော့ထင်ကြေးပေးပြောဆိုမှုတွေကိုအခုဆုံးဖြတ်ချက်ကအဆုံးသတ်စေခဲ့ပါတယ် ပက်ဂွေဟာသူရဲ့လက်ဝိတ္တံတွင်ထိုးတက်ခဲ့တဲ न न ့ပွဲစဉ်တွေနဲ့62ပွဲနိုင်10ပွဲရှုံး2ပွဲသရေရလတ်ရှိထားခဲ့ပါတယ်ရှင်။